Hello, mingawa chaw ko pleida phit par de. Chaw YouTube ma relaxing music video le de, sleeping music le de tin mi ya da le so yin tou mo shi ba no. A lo di lo myo music a shi ta khu phit la bo no. Chaw blo myo chein yu pyo phan di le, blo myo idea yu pyo phan di le so a chaw di ni ma pyo pya mi ma phit par de. Ta khu pyo chin da chaw a ho music a yain jwan na lu ma ho ba u. Chaw a video phan di le lu bo no. Da mae chaw ko ဟိုတနေ့အဆိုရင်ခုံးမှတ်မှာတွေ့ရဲ့မိုးတန်လေးနေပေါ့နော်နားထောင်လို့ရမယ်တခြင်းလေးတင်ပေးပါဘို့အဲ့တော့ကျွန်တော်ပထမဆုံးစဉ်းစားတာဟုတ်ပြီမိုးတန်လေးဆိုရင်ဘယ်လိုတခြင်းလေးတွေလူတွေကနားထောင်နေမလဲဆိုတာ၄စဉ်းစားတာပေါ့နော်အဲ့ဒီခါကျွန်တော်စဉ်းစားတယ်စဉ်းစားနေရင်ねကျွန်တော်နောက်ထပ် ကျွန်တော်ပထမဆုံးဂူဂယ်ဘတ် AI နဲ့သွားလိုက်မယ်သွားပြီးရင်ကျွန်တော်ဒီမှာဂူဂယ်မေးမယ်ပေါ့နော် ကျွန်တော်မေးလိုက်တာမိုးရွာတဲ့အခါမှာလူတွေကဘယ်လိုဂီတကိုနားထောင်လေးရှိတယ်ဆိုတော့သူပထမဆုံးပြောထားတာကလပ်စစ်ကယ်လို့ပြောထားနော်ကလပ်စစ်ကယ်ကရီလက်စ်ဖြစ်တယ်ပြီးတော့ကောင်းဖြစ်တယ်ပေါ့နော်သူကတော့အဲ့လိုမျိုးပြောတယ်အဲ့တော့ဒီသူနောက်ထပ် ကျွန်တော်မေးလိုက်တာမိုးရွာတဲ့ခါမှာလူတွေကဘယ်လိုဂီတကိုနားထောင်လေးရှိတယ်ဆိုတော့သူပထမဆုံးပြောထားတယ်ကလပ်စစ်ကယ်လို့သူပြောထားတယ်သူပြောထားတယ်ပထမပရမအောင်ဆုံးရီကောမန်ဒေးရှင်းပေးတာကလပ်စစ်ကယ်ပေါ့နော်သူတရားတော့ဂျက်စ်ပေါ့အတတရားတော့ဘလူးဆိုပြီးတော့ပေးထားအဲ့တော့ကလပ်စစ်ကယ်ကျွန်တော်ဂျက်စ်ကအရှိမှာကျွန်တော်တပုတ်တင်ယူရတယ်ပေါ့နော်ဂျက်စ်မျိုးစစ်အဲ့တော့ကျွန်တော်ကလပ်စစ
Video to cool, Pandy, so a cool dilomu, the night way, the night music video to cool pillar was in general. The chin a book, not say any, don't they take doha, eh? Downloads we are, so every downloads again, my general, the boat chin you not how I. Not how your bear lady are or general doge and a bone and leap him less or a shreed, eh? You are your downloads way, so I wine. And you have your playlist, yes, here one over, bear the chin being, bear the chin lava, bear the chin being, bear the chin lava, so general, bear me or see by. แล้วก็ဟုတ်ပြီကျွန်တော်ကျွန်တော်ပြောတဲ့လူကအမိုးတန်လေးတွေပါခြင်းနဲ့လို့ပြောတယ်။โอเคမိုးတန်လေးတွေလည်းပါခြင်းဆိုတော့ကျွန်တော်မိုးတန်လေးတွေကိုရှားရမယ်ပေါ့နော်။အဲ့တော့ကျွန်တော်မိုးတန်လေးရှားဖို့အတွက်ဘယ်လိုသွားလဲဆိုတော့ motion array ပါ။motion array ဆိုတာကျွန်တော်တို့ဒီ video footage တွေပြီးလို့ရှိရင်
music the sound effects the nyai shi ba le graphics ne patat da le shi ba le chano aku a audio lo chin da ba di modat le di bo no modat le di lo chin ne kha ja chano di ma audio le twa lai me twa lai kha ja yin tu a pyo tha de di free music ko lo chin da la variety free music ko lo chin da la sound effects ko lo chin da chano aku chain ma sound effects ko lo chin da bo no a chano sound effects ko twa lai me premium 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 လို့ တဲ့ ဆို ကျွန်တော် လို့ ခြင်း တာ မဟုတ် ဘူး ကျွန်တော် လို့ ခြင်း တာ အရင် မိုး မှာ မိုးရွာနေရာလေးငင်းငိမ့်လေးပေါ့နော်အဲ့လိုမျိုးမိုးတန်လေးကိုလိုချင်တာကျွန်တော်လိုချင်တဲ့ဟာတွေကကျွန်တော် download ဆွဲပြီးပါပြီကျွန်တော် set တယ်ပါဒီဥစ္စာကကျွန်တော်ဘယ်လိုလုပ်လဲဆိုတဲ့ဟာကိုပြန်ပြီးတော့ကျွန်တော်ရဲ့ work flow ကိုပြန်ရှင်းပြတာပေါ့နော်အဲ့တော့ကျွန်တော် motion layer နေပြီးတော့ sound effects တွေကျွန်တော် download လိုက်တယ်ကျွန်တော်လိုချင်တဲ့ဟာ၄၅ခုလောက်ရပါပြီဆိုရင် okay ကျွန်တော်မှာ sound effects ရပြီတချင်းရပြီနောက်တစ်ခုဘာလိုလဲဆိုတော့ YouTube မှာလုပ်ဖို့အတွက် video လိုပါတယ် video footage ကကိုယ်တိုင်ရိုက်ထားတာဟုတ်ရင်ဟုတ်မဟုတ်လို့ရှိရင်ဝယ်ထားတဲ့ဟာကို YouTube ကသူက monetization နဲ့ပတ်စံရှာလဲတော့ကြောင့်မို့လို့ free ဟာလေးကိုတိတ်ပြီးတော့အဆင်မပြေဘူးဥပမာကိုကတော့ free ထင်ပြီးတော့သုံးလိုက်တယ်သုံးပြီးတော့မှ monetize လုပ်တဲ့အခါကျလို့ရှိရင်ကျွန်ညာပိတ်ထန်ရတာမျိုးပြီးလို့ရှိရင် release content ထိပြီးတော့ channel မှာကျွန်ညာရက်သွားတာမျိုးပေါ့နော်အဲ့လိုပြဿနာလေးရှိတယ်ကျွန်တော်အရင်ကလည်းဖြစ်ဘူးတယ်ပေါ့နော် free ရတယ်ဆိုပြီးတော့သုံးလိုက်မိတယ်နောက်ကျတော့အဆင်မပြေဘူးအဆင်မပြေတဲ့အခါကျတော့ channel မှာကျွန်ညာပိတ်သွားတာပေါ့နော်အဲကျွန်တော်တို့ audio book တွေတရားတော်တွေနောက်ပိုင်းမှာမတင်တော့တဲ့အကြောင်းပြချက်လာအဲ့ဒါပါကျွန်တော် free content တွေကိုကျွန်တော် YouTube ကတိတ်ပြီးအဆင်မပြေပါဘူးအဲ့တော့ဟုတ်ပြီကျွန်တော်ဒီမှာ video ထပ်ရှာမယ်ပေါ့နော် video footage ကိုကျွန်တော်ရှာမယ်အဲ့တော့ကျွန်တော် video သွားလိုက်တယ်သွားတဲ့အခါမှာကျွန်တော် footage လိုချင်တာပြီးရင်ဒီမှာ background ပေါ့နော် background ကိုကျွန်တော်ရွေးလိုက်တယ်ဒီဘက်ရင်ကျွန်တော်ဒီမှာ training ဆိုပြီးပြန်ရှာဟုတ်ဒီမှာမိုးဆက်လေးတွေရှိတယ်ပြီးဒီမှာတိရွက်လေးပေါ့မိုးကြာနေရလေးရှိတယ်ဒါလေးဆိုကျွန်တော်ဒေါင်းပြီးပေါ့နော်ကျွန်တော်ဆက်ထဲမှာဒေါင်းပြီးပါတယ်ကျွန်တော်သုံးနေတဲ့ဟာတွေဒေါင်းလိုက်โอเคအဲ့တော့ကျွန်တော်မှာ music ရပြီ sound effects ရပြီ video ရပြီကျွန်တော်စပြီးတော့ video ဖန်တီးလို့ရပါပြီကဲ let's go ဟုတ်ကျွန်တော် video ကျွန်တော် video editor ကတော့ကျွန်တော် Premiere Pro သုံးတယ်ပေါ့နော် Premiere Pro သုံးတယ်အဲ့ဒီမှာကျွန်တော်ပထမဦးဆုံးဒီမှာကျွန်တော်စီထားပြီးသားပေါ့နော်ရှိတယ်ဒီဥစ္စာကိုဘယ်လိုလုပ်ထားလဲဆိုတော့ကျွန်တော်တစ်ချက်ရှင်းပြမယ်ပေါ့နော်။ဥပမာဒီကောင်ဆိုရင်ဒီကောင်က movie တက်တက်ပဲပါတာပေါ့နော်။ဒီ forest rain ဆိုတဲ့ဟာကျွန်တော်နားလည်အောင်ကျွန်တော်နောက်ထပ်တစ်ခုနေရာမှာကျွန်တော်ပြလိုက်မယ်ပေါ့နော်။ကျွန်တော်ဒီမှာ test ဆိုပြီးပြလိုက် okay ကျွန်တော်ကျွန်တော် video intro မှာပေါ့နော်။ဒီတိရွက်လေးကြီးလှုပ်သွားတာမိုးလေးရွာနေတာတဘာဝအတန်လေးနေပေါ့နော်အဲ့လိုအတန်လေးနေစကြည့်ဗီဒီယိုအဲ့တော့ဟုတ်ပြီကျွန်တော်ရွေးထားတဲ့ဟာလေးကဒီဒီဗီဒီယို footage လေးပေါ့နော်ဟုတ်ကဲ့ကျွန်တော်ရွေးထားတာလေးကဒီဗီဒီယို footage လေးပေါ့နော်ကျွန်တော်ဒါလေးရွေးထားဟုတ်ဒီမှာတည့်ရွက်လေးပေါ်ပါဘောနော်မိုးလေးကြာနေရတာလေးကျွန်တော်ရွေးထားတယ်ခတ်တာကဒီကောင်ကအယုတ်ကြီးတက်တက်ပဲဘောနော်အတန်မပါတော့အဲ့တော့ကျွန်တော်အတန်ကိုကျွန်တော်ဒေါင်းလုဆွဲထားတဲ့ sound effects လေးတခုတုံးမယ်တုံးတဲ့ခါမှာကျွန်တော်ဒါလေးရှိမယ်ဒါမှမဟုတ်ဒါလေးကို OS ပြန်ပါတယ်ဘူးတဲ့လေးပြီးပါတယ်เนาะဒါလေးကိုကျွန်တော် intro နေနဲ့စပြီးတော့ဝင်လိုက်မယ် Okay မိုးတန်လေးတွေပါတယ်ပေါ့နော်။ဟုတ်ကဲ့ဒီမှာ
အမိုးတန်လေးတွေနဲ့အဲ့ဒီအတန်လေးတွေပါနေတယ်နော်။ဒီအဲ့ဒီနဲ့စလိုက်ပြီ။စပြီးသွားပြီဆိုရင်ကျွန်တော်နောက်ထပ်အတန်ဖိုင်တစ်ခုပေါ့နော်။နောက်ထပ်အတန်ဖိုင်ကပါလဲဆိုတော့ဒီမှာဟိုးပါဟိုးပါလဲဟိုးကြီးနေဟိုးကြီးပါဆိုတော့ကျွန်တော်တန်လေးကျွန်တော်ထည့်လိုက်တယ်။အဲ့ဒီတန်ကြီးပဲတက်တက်မဟုတ်ဘူး။သူ့ရအောင်မှာကျွန်တော်မျိုးစစ်နောက်တစ်လိုင်းထည့်မယ်ပေါ့နော်။ မျိုးစစ်မှာလည်းကျွန်တော်ပထမဆုံးအနေနဲ့တုံးမယ်ဆိုရင်ကျွန်တော်ဒီလိုအတန်လေးကိုတုံးတာကစစဝင်နေမှာဆွဆွေးမြင့်မြင့်နဲ့အဲ့လိုမျိုးဖြစ်မယ်အတန်လေး။โอเคအင်ထရိုမှာလည်းအတွက်လေးဝင်လာပြီးတော့ပြီးတော့တရောတန်လိုမျိုးထင်ပါတယ်ကျွန်တော်စိတ်ထင်။အဲ့လိုမျိုးပုံစံလေးနဲ့မျိုးစစ်ကိုအမျိုးလေးဖြောင်းဆွဲသွားတယ်ပေါ့နော်။ เมื่อวานนี้มาท้าเลยเนาะดิมาโมดันเนี่ยตู้เนี่ยตันนี้เนี่ยป้องมาเนาะโอ้โหตัวอะไรตัวนี้โมดิเชนนี่เนี่ยเปียโนตันนี่อ่ะได้ป่าเนาะโอเคดิมาบาเพชรเลยสอมิวสิคตันเนี่ยโมดันเนี่ยอ่ะออดิโอเลเวลอ่ะตู้นี่ตู้เนี่ยคาจะเอา မျိုးစစ်အတန်အရင်တေးချာမကြားရဘူး။ဒီမိုးတန်အရင်နွိုက်ဖြစ်နေရပါတော့။အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုအော်ဒီယိုလေးနည်းနည်းရှော့လိုက်တယ်။အော်ဒီယိုမှာကျွန်တော်ဒီမှာမိုင်းနပ်5လောက်ထိထားလိုက်။ထားလိုက်ပါပါ။မိုးတန်လေးရနေနေရော့ပါတယ်။ကျွန်တော်မျိုးစစ်တန်လေးကိုကျွန်တော်အော်ဒီယိုရှော့လိုက်တဲ့အခါမှာမိုးတန်လေးကလည်းရော့သွားတယ်။နောက်ကမျိုးစစ်တန်ပို့ပြီးတော့ကြွလာတယ်ပေါ့နော်။အဲ့လိုမျ
ရေပေါ့နော်အဲတော့ဒီမှာမူးမူးရွာနေအတန်နေရှိတယ်ပေါ့နော်ကျွန်တော်ထည့်လို့ရတယ်ထည့်ပြီးသွားလို့ရှိရင်ကျွန်တော်ဒီကောင်ကို audio short လိုက်မယ် minus 5တော့ရှိ short မူးတဲ့လေးကြားရတယ်โอเคเจ้ามูซันนี่เลยจ้าได้มิวสิคตันนี่เลยตัวตัวอัญญ์นี่ตั้วนี่วะเนาะอะแล้วหอบพี่เจ้าอะตันก็อเซมบีวาอยู่ไปท่าวะเจ้าดิมามูซันนี่โถแทบไปคอปี้กู้ไปแล้วแท่ไล่เลยวะเนาะอซงดิโอเคเจ้าดิมาอะตันก็อเซมบีวาโอเคยกแกเปลี่ยนท่ายกแกเปลี่ยนท่าเลยค่ะมาดิมาก็มูยั่วมูยั่วนี่วะเนาะมูนี่เนเน่พุ๊บๆนี่ยั่วนี่โซ่แล้วปုံสันละမျိုးဖြစ်တယ်အဲ့တော့ကျွန်တော်ဘာထည့်မလဲဆိုတော့ကျွန်တော်ဒီလိုရုပ်ကလေးထည့်လိုက်ပါတော့စပိန်လေးနဲ့မိုးရီရွာနေတဲ့ဟာမျိုးလေးပေါ့တွေ့ဒီမှာဆိုတာမိုးတန်လေးလဲကြားနေရတယ်မျိုးစစ်တန်လေးလဲပေါ်လာတယ်ဆိုတဲ့ပုံစံလေးပေါ့နော်ကျွန်တော်ဒါကတော့မျိုးစစ်နဲ့လိုက်အောင်footage လေးတွေကိုလိုက်ထည့်တာပေါ့နော်ဒီမှာလဲတခြား footage လေးတွေရှိသေးတယ်ကြာဗီဒီယိုလေးပေါ့နော်အားလေးလေးကိုကျွန်တော် live ထည့်မယ်ပြင်ကြည့်ပြင်ဒီလိုမျိုးပေါ့နော်ကောင်းငင်ကနေဘိုးလေးရွာကျလာတဲ့ပုံစံလိုမျိုးအားလေးရှိမယ်ပြင်ဒီမှာလမ်းမီးတိုင်အောင်ပါပေါ့နော်ဘိုးရွာနေဆိုတဲ့ပုံစံလိုမျိုးလေးရှိတယ်ကျွန်တော်ဒါလေးတွေကိုအစင်လိုက်တိုင်း copy ကူးရမယ်ပေါ့နော်။ဘာလို့လဲဆိုတော့ video လေးတွေအတူတူလေးတွေကျွန်တော်လုပ်ချင်တဲ့ video ကအရှိကြီးဆိုတော့ကျွန်တော်က footage မလောက်တဲ့ခါကျတော့ကျွန်တော် copy ဆွဲရမယ်။ဆွဲပြီးဒီမှာဆက်လိုက်တယ်ပေါ့နော်။ Okay ဒါဆိုရင်တပုတ်စာ ဖြစ်လာဆိုရင်ကျွန်တော်တပုတ်စာကားပါဖြစ်ပါတယ်ပေါ့နော်။ဝင်ကြောနားအောင်ကြည့်လာပါပထမဆုံးတော့ဟုတ်ကဲ့ဆက်လေးအော်နေတယ်ကျော်ဒီမိုးတန်နေတယ်နော်တူတူလေးလာနေတယ်ကျွန်တော်ဒီမှာတစ်ခုနဲ့တစ်ခုကြားမှာ fake နဲ့ fake တော့လေးဖြစ်နေတယ်နော်အခုလိုတင်ပြလို့ဖြစ်သွားတယ်ဘာဒီမှာ full version ပေါ့နော် full version ဆိုရင်ကျွန်တော် YouTube ပေါ်တင်လိုက်တဲ့ဟာဆိုရင်ကျွန်တော်မိနစ်50နီးပါးလောက်ရှိရဲအခုတွေ့ပါလိမ့်မယ်ဒီမှာ video footage လေးနဲ့အများကြီးပဲကျွန်တော်သုံးထားရဲ
music ဆိုရင်ကျွန်တော်ဒီမှာ18ပုံသုံးလာရဲ့အရှိရဒီဟို jazz music ဆိုရင်ကျွန်တော် music အပုတ်30အထိသုံးလာရဲ့ပေါ့နော်အချိန်ရလဲ2နာရီနီးပါးတော့ရှိတယ်ပေါ့အကောင်ဒီကောင်ကတော့ minute 50ကျော်ပဲရှိတယ်အပေါ်ကတော့ကျွန်တော်လူဟိုပေါ့နော်ဟုတ်ပြီကျွန်တော်တို့ music လည်းရပြီ video လည်းရပြီဆိုတော့ကျွန်တော် export ထုတ်ရတယ်ပေါ့နော် video ရလာပေါ့တော့ export ထုတ်တဲ့အခါမှာကျွန်တော်ပြတယ်တစ်ချက်ဟုတ်ပြီကျွန်တော်တို့export ထုတ်တဲ့အခါပေါ့နော် video ဒါ export ထုတ်တော့ export ထုတ်တဲ့အခါဆိုဒီမှာ तू ကဒီ hyper rate နဲ့ထုတ်တာ hyper rate နဲ့ဆိုကျွန်တော်ဘယ်လောက်ရှိလဲဆို70နီးပါးရှိတယ် okay အဲ့တော့70ဆိုကျွန်တော်အချိန်အများကြီးကုန်ပါမယ်ပေါ့နော်ကျွန်တော်အဲ့တော့ median bit rate နဲ့ထုတ်လိုက် median bit rate ဆိုရင် तू က 4k လောက်ရှိတယ် 4k လောက်ရှိတဲ့အခါမှာကျွန်တော် export ထုတ်တယ်ဆိုရင် 4k လောက်ဆိုရင်ကျွန်တော်အချိန်ကျွန်တော်ဆက်ကတော့အချိန်တနားခွဲတနားလောက်ယူမလားမသိဘူးโอ้ตะเนี่ยจนเราทุบได้ไอ้2นาทีแล้วจ๋าเลยฮะก็เฉิงตลอดอยู่เลยเรา4นาที5นาทีแล้วชูเลยเนี่ยอะคือดีกว่าซะเลยเรา export ซ้ําทุบดีไล่ไปดีกว่าซะเนาะยังไม่จ๋าอูปะเนาะเราใส่ถึง9วัตต์แล้วไปจ๋าเลยโหลถึงไอ้แท้เลยเนเน่ปูจ๋าจ๋าแล้วโอเคเราด่าก็ทุบไปได้ชื่อเนี่ยซะอะคือทีมาเราไม่ทุบหรอกเราทีมาดีโปรเจกต์ปิดไล่ไปเนาะโอเคเราอ่ะอะคือmusic လည်းရပြီ video လည်းထုတ်ပြီးသွားပြီဆိုရင်ဘာလို့လဲဆိုတော့ youtube ကိုထင်တဲ့ခါမှာ thumbnail ဆိုတာလို့ thumbnail ဆိုတာဘာလဲဆိုတော့ youtube မှာ video တွေကိုမြင်တဲ့ခါမှာ video တွေမှာပြပြီးရဓာတ်ပုံပေါ့နော်ကျွန်တော် video ရဲ့ poster လို့ပြောအောင်ပေါ့ကျွန်တော်အဲ့ thumbnail လို့လည်း thumbnail လုပ်ဖို့အတွက်ဆိုရင်လည်းကျွန်တော်ကဘလို့လုပ်လဲဆိုတော့ကျွန်တော်ဒီမှာ photoshop သုံးပါတယ်ဒါကျွန်တော်လုပ်ထားပြီးသား thumbnail ပေါ့နော်ဒီ music video ဒါကျွန်တော်လုံထားပြီးသားတန်နေပေါ့နော်ဒီ music အတွက်ကျွန်တော်လုံထားတဲ့တန်နေပါအဲ့ဒီမှာဆိုလဲဒီကောင်မလေးပုံဆိုရင်ကျွန်တော် free pick ကနေပြီးတော့သွားပြီးတော့ download ဆွဲရယ် free pick ဆိုတာဒီဓာတ်ပုံတွေ download ဆွဲလို့ရတာ free site ပေါ့နော်သူကဓာတ်ပုံအတော့ကတော့သူသုံးလို့ရတယ်အဲ့တော့အဲ့ရနေသုံးတယ်ပြီးရင်ဒီပုံလေးဆိုရင်အခုကျွန်တော်တခုချင်းနေပြမယ်ပေါ့နော်ဒီပုံကကျွန်တော် opacity short ထားတာတကယ်တမ်းဆိုဒီလိုပုံလေးပေါ့နော်အဲ့တော့ကျွန်တော် short ထားတာပြီးတော့ဒီမှာကောင်မလေးပုံလေးပေါ့နော်မိုးရေရွာရေပုံစံလိုမျိုးလေးလုပ်ထားတယ်ပြီးရင်အပေါ်မှာကျွန်တော် logo ရှိမယ်ကျွန်တော်ပြီးတော့ relaxing music ဆိုတာကို text ရေးထားတယ်ပေါ့နော်ပြီးတော့ဒီဒီဟာလေးရှိမယ်ပေါ့ကျွန်တော်ဒီမှာ wave pattern လေးပေါ့နော်တန်ဆင်ပုံစံလေးအဲ့ဒါလေးလည်းကျွန်တော် png လေးတောင်းပြီးထည့်ထားကျွန်တော်ကတော့ဒီ graphic design ကတော့အရင်မရဘူးကျွန်တော်အခြေခံသဘောတရားလောက်ဝင်နားလည်တယ်ပြီးတော့ color theory လောက်ပဲနားလည်တယ်ဒီ design လုပ်တဲ့နေရာမှာတော့ကျွန်တော်အဲ့လောက်မရဘူးဒါပေမဲ့ကျွန်တော် video တွေလည်းကျွန်တော်ကလုပ်နေရတဲ့အတွက် video အတွက်လိုအပ်တဲ့ thumbnail တို့ပြီးရင်တစ်ခါတည်းကျ page မှာတင်ရတဲ့ post တို့ပါတော့ဆိုရင်တော့ကျွန်တော် design လေးနည်းနည်းလုပ်တယ်ပေါ့နော်အခုဒါကတော့ကျွန်တော် video အတွက် thumbnail ကိုလုပ်တာပါအခုကျွန်တော်ရှင်းပြတာကျွန်တော် YouTube မှာတင်ထားတဲ့ဒီ relaxing music တွေပေါ့ဒီလို video တစ်ပုတ်ဖြစ်လာဖို့အတွက်ကျွန်တော်ဘယ်လိုမျိုးဖန်တီးလဲဘယ်လို idea ယူလဲဘယ်လိုအချိန်ယူရလဲဆိုတာကျွန်တော်ပြောပြတာဖြစ်ပါတယ်နောက်ထပ်လည်းကျွန်တော် video အများကြီးဖန်တီးဖို့ရှိတယ်အဲ့တော့တကယ်လို့ကိုနားထောင်နေတာပဲဖြစ်ဖြစ်ကိုကြည့်နေတဲ့ video မျိုးစားပဲဖြစ်ဖြစ်ပေါ့နော်ရှိလို့ရှိရင်ကျွန်တော်ပြောခဲ့လို့ရတယ်ကျွန်တော်အတက်နိုင်ဆုံးစူးစမ်းပြီးတော့ဖန်တီးမယ်ပြီးလို့ရှိရင်ကျွန်တော် YouTube မှာတင်ပေးမယ်ပေါ့နော်ကျွန်တော် YouTube channel လေးကိုလည်းအများအားဝင်ကြည့်ဖို့မမေ့ပါနဲ့အားလုံးကျေးဇူးတင်ပါတယ်